မင်္ဂလာပါရှင်မင်္ဂလာပါမင်္ဂလာပါဟောင်းလေးနာမည်လေးနဲ့မိတ်ဆက်ပေးပါကျောင်းနာမည်စောအထီးခုခေါ်ပါတယ်ခင်ဗျာဟုတ်စောရထီးခုဟုတ်ကဲ့ကရင်လူမျိုးပေါ့ကရင်လူမျိုးဟုတ်ဘယ်ကနေလာပြိုင်တာလဲမနေတာအခုလောတဲ့နေတာရခိုင်ပြည်နယ်ဘွားမျိုးနဲ့ကမ်းတာရကြီးပါအိုးအသက်ကဘယ်နှစ်နဲ့အသက်က19နှစ်ပြိုင်ဖို့အယောင်ဝါဒနာပါလို့လာပြိုင်နေတာကြားဟောင်းလေးကချောင်းမတက်တော့ဘူးဆိုတော့ဘာလို့လုံနေလဲအခုလောလောဆယ်အခုလောဆယ်ဟိုမှာအဖေမင်းနဲ့လဲပဲအတူလုံရတယ်โอเคဟောင်းလေးကောင်းဆုံးပြိုင်မှာနားထောင်နေမယ်ငနေနဲ့တွဲပြီးတူတူပြောရဖို့ဇာတမ်ချီတဲ့သူဟာငါပဲလို့တွေ့ရင်တွေ့ရင်ဆွေးရလို့နင်းညိုချင်းတွေမှာဆူတယောက်တဲ့ချင်းကိုဒီရင်ကိုခွဲခဲ့သူဟာပဲသူတော်ကဘာမချစ်တဲ့ချင်းလို့ငါသေးတဲ့ team မေးအဖို့ငါချစ်တော့မင်းချောင်းတွေကို